မန်စီမြို့ကိုကရင်ဘက်ကထိန်းချုပ်ထားပြီးမြို့အတွင်းမှာရှိတဲ့တရင်တစ်ခုကိုအပြင်းထန်တိုက်ခိုက်နေတယ်လို့သိရပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်ရှိမန်စီမြို့မှာရဲစခန်းကိုကရင်ကထိန်းချုပ်လိုက်ပြီးမြို့ကိုလည်းထိန်းချုပ်ထားတယ်လို့ဆိုပါတယ်။မြို့အတွင်းမှာကြန့်ရှိတဲ့တရင်တစ်ခုကိုအပြင်းထန်တိုက်ခိုက်နေပြီးတရင်တစ်ခုကလည်းအပြင်းထန်ခုခံတဲ့အတွက်ကြောင့်တိုက်ပွဲတွေတော်တော်လေးကို
PDF နဲ့တင်းရှောင်ထွက်ပြေးနေရပါတယ် KIA PDF တွေကပူပေါင်းအင်အားအများပြားနဲ့တိုက်ခိုက်နေပြီးတပ်ဘက်ကလည်းလက်နက်ကြီးတွေနဲ့ပါပစ်ခတ်နေပါတယ်ပြီးခဲ့တဲ့မေလ9ရက်နေ့ကမန်စီမြို့နယ်အတွင်းမှာရှိတဲ့မန်စီမြို့မှာရဲစခန်းကို KIA ကထိန်းချုပ်လိုက်ပြီးမြို့ကိုထိန်းချုပ်လိုက်ပါတယ်ကျန်နေသေးတဲ့စခန်းလေးကိုလည်းတိုက်ခိုက်နေခြင်းဖြစ်ပါတယ်မန်စီမြို့နယ်အတွင်းမှာရှိတဲ့တက်စခန်းတစ်ခုကိုပြီးခဲ့တဲ့မေလ9ရက်နေ့ကစတင်တိုက်ခိုက်ပြီးမေလ17ရက်နေ့မှာတိုက်ပွဲတွေပုံမပြင်းထန်နေတယ်လို့သိရပါတယ်မင်းက73ရက်နေ့မှာတိုက်ပွဲပုံပြင်းထန်ပါတယ်နေအိမ်နေနဲ့ပါဖြစ်တယ်အနီးနားတပ်မတော်များ KIA ကထိန်းချုပ်ထားတယ်ပြောတယ်အခုတရင်တစ်ခုလုံးကိုဒီပြိုင်နယ်ထဲတိုက်နေတာတရင်တစ်ခုကလည်းဒီပြိုင်နယ်ထဲပြန်တိုက်နေတယ်ဒီတရင်တစ်ခုကအဓိကကြပါတယ်ဒီတရင်တစ်ခုကတော်တော်လေးကိုအကျုံးဝါနဲ့တေးကြဝခံတိုက်နေတာပါလို့ဒေသခံတွေကပြောပါလိမ့်နှစ်ဖက်တိုက်ပွဲတွေဟာပြင်းထန်နေတဲ့အတွက်ကြောင့် KIA ဘက်ကလည်းအကြဆုံးများတယ်လို့သိရပါတယ်တိုက်ပွဲဖြစ်ပေါ်ရတဲ့အနည်းဝန်းကျင်ကိုတိုက်လိုက်ရင်လေဝိုင်းတွဲတေယူပို့ဆောင်ရေးထောက်ပို့ရင်းနေနဲ့ပါတပ်ဘက်ကလည်းလေကြောင်းမှလာရောက်တိုက်ခိုက်ကြောင်းသိရပါတယ်။မန်စီမြို့မိုင်းကောင်ရွာတဲမှာဘုံမူတို့ဦးဆောင်တဲ့အင်အားအစုဖွဲ့ဟာလည်းမန်စီမြို့တဲကလည်းလက်ရှိချိန်မှာအပြင်းထန်ခုခံနေတယ်လို့ KIA ဘက်ကပြောကြောင်း RFA ရဲ့သတင်းဗုဒ္ဓရသိရပါတယ်။ပြီးခဲ့တဲ့မေလ9ရက်နေ့ကလည်းမန်စီမြို့နယ်မိုးညင်းဆက်သွထားတဲ့ AOR မြေကူတားဆင်ခန်းထိုင်မှာရှိတဲ့စစ်ခန်းတစ်ခုကို KIA ကထိန်းချုပ်လိုက်ပါတယ်။မန်စီမိုးညင်းလမ်းပိုင်းကိုလည်း KIA ကထိန်းချုပ်ထားပြီးနှစ်ဖက်အပြန်အလှန်တိုက်ပွဲတွေဖြစ်ပေါ်နေပါတယ်။ KIA နဲ့တက်ကြတိုက်ပွဲတွေပြင်းထန်နေတဲ့ကာလမှာပဲ KIA စစ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးခေါင်လွန်းဟာအသေးရောဂါနဲ့ကွယ်လွန်နှိမ့်ဆရောက်သွားတာဖြစ်ပါတယ်။ထိုင်းနိုင်ငံကချင်းမိုင်မြို့မှာရှိတဲ့နေရာ6ခုကိုထိုင်းလာဝကကဝန်စီပြီးအထောင်ထားမဲ့တရားမဝင်မြန်မာ28ဦးကိုဖမ်းလိုက်တယ်လို့သိရပါတယ်။ထိုင်းနိုင်ငံချင်းမိုင်ကချန်ကလန်နဲ့မူအန်ချင်းမိုင်ခရိုင်ခွဲတွေမှာမေလ13ရက်နေ့ကထိုင်းလာဝကရဲ့အထူးစီမံချက်နဲ့နေရာ6နေရာကိုဝင်ရောက်ရှာဖွေရမှာအထောင်ထားမဲ့မြန်မာနိုင်ငံသား28ဦးဖမ်းဆီးခံရတာဖြစ်ပါတယ်။စစ်ဆေးဖမ်းဆီးဖို့အတွက်ထိုင်းရဲချုပ်ကအမိန့်ပေးခဲ့တာဖြစ်ပြီးထိုင်းတော်ဝင်ရဲ့တစ်ဖက်နဲ့လာဝကဗီရိုတို့ပူးပေါင်းကမြန်မာနိုင်ငံသားတွေကြီးဖမ်းဆီးခံခဲ့ရတာလို့ထိုင်းလာဝကကထုတ်ပြန်ပါတယ်ဒီစီမံကိန်းဟာထိုင်းနိုင်ငံအတွင်းမှာတရားမဝင်လှုပ်ရှားမှုတွေလှုပ်ဆောင်ဖို့အစိုးရရောက်ရှိနေတဲ့နိုင်ငံသားတွေကိုရှာဖွေဖော်တော်ရေးစီမံချက်ဖြစ်ကြောင်းနဲ့ပြည်သူတွေကပါသတင်းပို့ဖို့ချင်းမိုင်လာဝကထံသတင်းပေးတိုင်ကြားနိုင်မှာကြောင်းထုတ်ပြန်ချက်မှာထည့်သွင်းထားပါတယ်ထိုင်းနိုင်ငံရဲ့1989ခုနှစ်လူဝင်မှုကြီးကြပ်ရေးဥပဒေအရနိုင်ငံတွင်းမှာခိုင်လုံတဲ့အထောက်အထားတွေမလုပ်ဘဲခိုးဝင်လာသူတွေဟာဒီပြစ်မှုကိုကျူးလွန်ရာရောက်ကြောင်းတရားဝင်မဝင်ခိုးလုံသူတွေဖြစ်ပေမဲ့အလုလုခွင့်ပါမရထားသူတွေတော့မပါဘူးလို့ဖော်ပြထားပါတယ်။ဖမ်းဆီးရတဲ့မြန်မာ28ဦးဟာတရားမဝင်နိုင်ငံတွင်းဝင်ရောက်လာသူတွေဖြစ်ညှဉ်းဆွလို့ချင်းမရဲစခန်းမှာစစ်ဆေးမှုတွေလုပ်နေတယ်လို့သိရပါတယ်။အဲ့ဒီဖမ်းဆီးရမိတဲ့မြန်မာ28ဦးကိုမြန်မာနိုင်ငံဘက်ကပြန်ပို့မယ်မပို့ဘူးဆိုတာတော့မသိသေးဘူးလို့ဆိုပါတယ်။ဒေဂျာရာတို့ကတော့ထိုင်းလာဝကအဥပဒေအရဖန်ဆစ်ခံရတာဖြစ်တဲ့အတွက်ကြောင့်ထိုင်းလာဝကအဥပဒေနဲ့အရင်ဆုံးအရေးယူခံရနိုင်တယ်လို့သိရပါတယ်။ဒါအပြင်အိန္ဒိယနိုင်ငံမဏိပူရာပြည်တဲ့မှာဝင်ရောက်နေတဲ့တရားမဝင်မြန်မာရေးတွက်ဟာဒေသခံတွေကများနေတယ်လို့ပြည်နယ်လွတ်တော်အမတ်တွေကပြောလာပါတယ်။အိန္ဒိယနိုင်ငံမဏိပူရာပြည်နယ်ကင်ဂျုံခိုင်တဲ့ကိုမြန်မာဘက်ကနေတရားမဝင်ဝင်ရောက်လာသူအရေးတွက်ဟာဒေသခံတွေများနေတဲ့အတွက်ဒီအရေးကိုကံမဲ့ဖြည့်ရှင်းပေးဖို့ပြည်နယ်ဝန်ကြီးချုပ်ကိုပြည်နယ်မတ်တွေကတောင်းဆိုလိုက်ပါတယ်။ကံကြုံခရိုင်တဲကရွာရှိအောင်မှာတရားမဝင်မြန်မာ 9,800 ထိရှိနေပြီးလက်ရှိမှာ biometric လို့ခေါ်တဲ့ဇီဝအချက်လက်မှတ်တမ်းကောက်ယူနိုင်တာဟာ 9,100 ကျော်ပဲရှိနေပါသေးတယ်။ဒါအပြင်ဒီလိုတရားမဝင်နေထိုင်သူတွေဟာဒီကိစ္စကြီးကြီးမားမားမရှိဘဲဒေသခံတွေနဲ့ထိတ်တဲတွေ့တာတွေရှိနေပြီးဒေသန္တရတရားဥပဒေစိုးမိုးရေးအဖွဲ့တွေအတွက်လက်သက်ဖော်ဖို့အခက်ကြုံနေတယ်လို့ပြည်နယ်ဝန်ကြီးချုပ်ကပို့တဲ့ဆောင်မှာဖော်ပြပါတယ်။ဒါကြောင့်ပြည်နယ်အစိုးရအနေနဲ့ဒီအရေးဥပဒေအကြောင်းအရာကိုတင်ဖြေရှင်းပြဖို့လည်းတိုက်တွန်းထားပါတယ်။တစ်ဖက်မှာလည်းမနိပူရပြည်တဲ့ဟာသူတို့ပြည်နယ်တဲကိုဝင်ရောက်လာတဲ့မြန်မာတွေကိုပြန်ပို့တဲ့လုပ်ငန်းစဉ်စတင်နေပြီးပြီးခဲ့တဲ့ဘက်ကလူ80ကျော်ကိုမြန်မာနိုင်ငံဘက်လွှဲပြောင်းခဲ့ပါတယ်။ဒီဘက်တွင်မောင်မောင်နိုင်ငံဖြစ်ပေါ်နိုင်ပြီးတော့ရန်ကုန်ပါဝင်နေရာချို့မှာမိုးကြီးပြီးလေပြင်းတိုက်နေပါတယ်။လာမယ့်ဘက်မေလ20ရက်နေ့ကနေမေလ28ရက်နေ့အတွင်းမုံတိုင်းငယ်ဖြစ်ပေါ်ပြီးမြန်မာနိုင်ငံကရန်ကုန်ပါဝင်တိုင်းနယ်ပြည်နယ်ချို့မှာမိုးကြီးပြီးတော့လေပြင်းတိုက်နေတယ်လို့မိုးရိုးသားအဆောင်ကြီးလေးလာသူတွေကပြောပါတယ်။ဒ
Tabi မိုးလေဝသချက်တွေခံမဲ့ပြီးတဲ့ဆူဆူဆန်တဲ့လေကြောင်းမိုးလေဝသပညာရှင်ချုပ်ကလည်းပြောပါတယ်မေလ19ရက်နေ့ကနေ့နေ့ဆက်လိုက်ပြီးမှာတစ်ဒီပရက်ရှင်မုန်တိုင်းငယ်ထမုံဟုတ် CAD2 or CAD3 Milaga, Mojo Gala Pillow, Monai, Pina Jimmyabi, Moton Lewima Pillow, Modi Tanswa, Yadon and Yellow Kaman Pios with Havari. Dilana said Jolama, you have been on my Moton Law and Mushi Bare. Modo Mula, Monai Mula, Song Jama, what? Modon Wizard and Nejamare, Monai Moso in all Mugumian Yame, Modon at Yerima, Monai Mapile, Modo Mula Jana Mare. Punido, Soyo Pisin, Chitabare, Lusubare, Monai Chinego, Dijam, Dia, Dibime. မုတ်တုံကတော့မြန်မာနိုင်ငံတောင်ပိုင်းကိုမေလ21ရက်နေ့နောက်ပိုင်းကစပြီး24နှစ်တွင်မှာဝင်ရောက်နိုင်ပါတယ်မုတ်တုံဝင်မှုဖြစ်တဲ့ပြင်ပူချင်းမြင့်တဲ့နေစဉ်ကျွာသွုံးမဲ့မှုဖြစ်လို့မိုးတီထန်ချင်းလေပြင်းတိုက်ချင်းလျှော်စီးလက်ချင်းမိုးကြိုးပြင်းချင်းမိုးတီကြွေချင်းအစရှိတဲ့ရာသီဥတုဖြစ်စဉ်တွေဖြစ်ပေါ်နေပါတယ်မြန်မာနိုင်ငံလုံးကမုတ်တုံဝင်ရောက်မှုနေကတော့ဇွန်လပထမပတ်ဆယ်
ုးမှာဖြစ်ပြီး40ဒီဂရီစင်တီဂရိတ်ထိပူနိုင်ပါတယ်။ဒါမှမဟုတ်မေလ19ရက်နေ့မတိုင်ခင်နိုင်ငံတော်ကနေပူချိန်နဲ့မြင့်တက်နေပြီး40ဒီဂရီစင်တီဂရိတ်ထိပူနိုင်တယ်လို့မိုးလေဝသစောင့်ကြည့်လေ့လာတဲ့ဦးဝင်းနိုင်ငံပြောပါတယ်။မုန်တိုင်းဖြစ်မဖြစ်ကမသေးကြသေးဘူး။မုန်တော်ဝင်ဖို့လည်း10လောက်လိုသေးတယ်။လောလောဆယ်ပြန်ပြီးအာယုံဆိုင်တတိထားရမယ့်မိုးလေဝသအခြေအနေကတကြောပြန်ပူချိန်နဲ့လာမယ့်တစ်ပတ်မှာမြင့်တက်အောင်မယ်လို့ပြောပါတယ်။ဒီအပိုင်းတွင်အထူးသဖြင့်မြန်မာပြည်လက်ပိုင်းဒေသတွေဖြစ်တဲ့မန္တလေးစကိုင်းနဲ့မကွေးတိုင်းတွေကမြို့နယ်ချုံမှာအပူချိန်44ဒီဂရီစင်တီဂရိတ်ထိမြင့်လာပဲလို့ဦးဝင်းနိုင်ကပြောပါတယ်။မိုးကမဆွမဖို့ရွာထားတော့ဆိုထိုင်းစားကမြင့်နေတယ်လေ။ဆိုထိုင်းစားမြင့်နေတော့ခံစားရတဲ့အပူချိန်က44ဒီဂရီစင်တီဂရိတ်ထက်ကျော်တဲ့နေရာတွေကျော်အောင်ပဲ။အိန္ဒိယမိုးလေဝသထဏနာကလည်းအိန္ဒိယနိုင်ငံအလယ်ပိုင်းထစ်ချုံမဲ့အခြေအနေအပူလိုင်းထပ်ဖြစ်အောင်မဲ့အခြေအနေတွေသတိထားအောင်ထောက်ပြနေတာတွေ့ရပါတယ်။အခြေအနေကတော့ပြောလို့မရဘူးလို့မိုးလေဝသစွန့်ကြည့်လေ့လာတဲ့ဦးဝင်းနိုင်ကဆိုပါတယ်။ယူကရိန်းရှေ့ချန်ဆင်မနာပြင်မှာရုရှားထိုးစစ်အသားရောက်နေတယ်လို့သိရပါတယ်။ယူကရိန်းနိုင်ငံရှေ့ပိုင်းနဲ့ရှေ့မြောက်ပိုင်းခါကီဒေသမှာပြီးခဲ့တဲ့တောက်ကြံတွေကပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပြီးရွာ9ရွာထဲမှာထိန်းချုပ်ခဲ့တယ်လို့သိရပါတယ်။တင်းတင်းကြပ်ကြပ်နေကနေဆက်ကနေရာ9ခုမှာရုရှားစစ်တပ်က22ကြိမ်ထိတိုက်ခိုက်ပြီးလက်ရှိချိန်ထိဆက်လက်တိုက်ခိုက်တဲ့နေရာ14ခုရှိပါတယ်။ခါကီဒေသတွင်းအခြေအနေတွေရှုပ်ထွေးနေပြီးအရှိန်ဟုန်ပြောင်းလဲနေတယ်လို့ပြောပါတယ်။ပြီးခဲ့တဲ့24နာရီတွင်ရုရှားရဲ့မော်တာကြီးတွေကြားရောက်ပေါက်ကွဲတဲ့မြို့နယ်နဲ့ရွာပေါင်း30ကျော်ရှိတယ်လို့ခါကီဒေသအုပ်ချုပ်ရေးမှူးကပြောပါတယ်။ထိခိုက်တဲ့အရာသူ9ဦးထက်မနည်းရှိတယ်လို့ပြောပါတယ်။ရုရှားစစ်လက်ရင်တွေကကျဲချတဲ့ဘုံနဲ့အသင်း area တွေလည်းရှိပြီးထိုးစစ်ဆင်တိုက်ခိုက်မှုစတင်ခဲ့တဲ့အချိန်ကစလို့လက်ရှိချိန်ထိအိုးရင်စုံခါထပီးရသူ6000ကျော်ရှိပါတယ်။စစ်မဖြစ်ခင်ကလူဦးရေ2500ရှိတဲ့ဘော်ဂျန်ဆက်နယ်စပ်မြို့လေးဟာခုတော့လူ200လောက်ပဲရှိပါတော့တယ်။တနင်္ဂနွေနေ့ကမြို့တွေဘုံတွေအကြီးကျယ်ချခံရပြီးအိမ်တွေမိဘတင်ခဲ့ရတယ်လို့အုပ်ချုပ်ရေးမှူးကပြောပါတယ်။ခါကီဒေသထဲကနေရာလေးခုမှာစီးရင်းနှီးပြူဟာလေးပြောင်းလဲကျင့်သုံးခဲ့တယ်လို့ရုရှားကကွယ်ဝန်ကြီးဌာနကတနင်္လာနေ့မှာပြောပါတယ်။ယူကရိန်းသမ္မတဆီလန်စကီကတော့အရှုံးနေပြီဆိုတာကိုပုံဝင်လေးလေးဝန်ခံပြောပါတယ်။ရှေ့တန်းမှာယူကရိန်းတပ်တွေဟာနေရာတချို့ဆုံးလွတ်နိုင်ရပါတယ်။တချို့နေရာတွေမှာလည်းလက်နက်ချမှုတွေရှိတယ်လို့သိရပါတယ်။အဓိကလိုအပ်နေတာကလက်နက်နဲ့ကြည်စံတွေပါ၊တာဝေးပြအမြှောက်တွေပါ။ဒီစပွဲမြ мян ပြီးဖို့လိုအပ်ပါတယ်ဒီစပွဲကိုအမြန်ပြီးစေချင်ရင်ယူကရိန်းကိုလက်နက်ခဲရမ်းပြီးကြောက်တယ်တက်နိုင်သမျှထောက်ပံ့ပေးပါလို့ယူကရိန်းသမ္မတဇီလန်စကီကလည်းပြောပါတယ်ဒါအပြင်လက်ရှိရှုံးနိမ့်ခဲ့တဲ့ဒေသတွေကအခြေအနေတွေကိုပြန်လည်တုံ့တက်နေပြီးယူကရိန်းအနေနဲ့တံပြန်ထိုးစစ်ကိုလုပ်သွားမယ်လို့ပြောပါတယ်ပြီးခဲ့တဲ့လပိုင်းကတော့ယူကရိန်းအနေနဲ့အဲ့ဒီလိုမျိုးတံပြန်ထိုးစစ်လုပ်ခဲ့ပြီမဲ့လည်းမအောင်မြင်တဲ့တိုက်ပွဲကြောင့်ဘောဂျုံကြီးဆလူရှင်ကြီးယာရူကနေနှုတ်ခတ်ခြင်းခံခဲ့ရပါတယ်။ယူကရိန်းသမ္မတဇီလန်စကီကစစ်တပ်ဦးစီးချုပ်ကိုအသက်လဲလိုက်ပြီးဆလူရှင်ကြီးကိုအင်္ဂလန်နိုင်ငံဆိုင်ရာတန်အမတ်ကြီးဖြစ်ပို့လိုက်တာပဲဖြစ်ပါတယ်။လက်ရှိမှာရုရှားရဲ့တိုက်ခိုက်ခံရတဲ့ယူကရိန်းနဲ့အတူရည်တည်ကြောင်းပြသဖို့အတွက်အမေရိကန်နိုင်ငံဂျာယီဝန်ကြီးဘလင်ကန်ကတော့ကီဗ်ကိုသွားနေပြီလို့သိရပါတယ်။